မင်္ဂလာပါခင်ဗျာ DND Farmers ကကြိုဆိုပါတယ်အရင်ကတင်ဆက်ပေးခဲ့တဲ့ Andrew Huberman ရဲ့ Optimal Morning Routine ကိုအားပေးကြတာကျေးဇူးများတင်ပါတယ်ဒီတစ်ခုကလည်းနာမည်ကျော် Canadian စာရေးဆရာ Motivational Speaker Leadership Expert တူဖြစ်တဲ့ Robin Sharma ရဲ့ 5AM Club ဆိုတဲ့ Bestseller စာအုပ်ထဲက Morning Routine ကိုမှပိုပြီးအသေးစိတ်ပုံစံဖြစ်ပါတယ် Andrew Huberman ရဲ့ Science Based Routine ကကျန်းမာပျော်ရွှင်တဲ့ဘဝအတွက်ကောင်းတယ်လို့ပဲ Robin Sharma ရဲ့ experience based routine ကလည်းအောင်မြင်တဲ့ဘဝတစ်ခုဖန်တီးဖို့အတွက်အသေးစိတ်လမ်းညွှန်ထားပြီးတော့အစဉ်အသင့်သုံးစွဲရုံပဲဖြစ်တယ်မလို့အလွန်ကောင်းပါမှာတယ်ပြီးတော့ဒီ routine တစ်ခုလုံးကိုညံရှိတယ်လို့ပူတွဲလုပ်ဆောင်မယ်ဆိုရင်အကျိုးများနိုင်မယ်လို့ယုံကြည်ရတဲ့အတွက်ဒီ video လေးကိုတင်ဆက်ပေးလိုက်အောင်ဖြစ်ပါတယ်ဒါဆိုရင် video လေးကိုဆက်ပြီးကြည့်ရှုပေးကြပါအောင်ခင်ဗျာအများစုအတွက်တော့မနေ့9နာရီမှာအိပ်ရာထားဖို့ဆိုတာလုံးဝကိုဆွဲဆောင်မှုမရှိတဲ့ကိစ္စပါကျွန်တော်တို့အများစုကမနေ့ဆိုရင်အိပ်ရာထဲမှာပဲအချိန်ဖြုန်းနေရတာပုံနှစ်သက်ကြပါတယ်ကျွန်တော်တို့ထားရမယ့်အချိန်တည်းပိုစောပြီးထားဖို့ကိုတိုက်တွန်းနှိုးဆော်ဖို့ဆိုတာတော့ဝေးလာဝေးပေါ့ဒါပေမဲ့အကဲများမနေ့9နာရီမှာအဲ့ရထားခြင်းကအောင်မြင်ရင်းရဲ့တော့ချက်ပဲလို့ leadership expert တူကပြောမယ်ဆိုရင် Robin Sharma ရဲ့ 5AM club ဆိုတဲ့စာအုပ်ထဲမှာမနေ့စောစောအဲ့ရထားခြင်းကအောင်မြင်ရင်းနဲ့စွမ်းဆောင်ရည်မြင့်မားရေးတို့အတွက်တော့ချက်ဖြစ်တယ်ဆိုတော့သူ့ရဲ့ယုံကြည်ချက်ကိုချပြဖို့အတွက်ဇလန်းတစ်ပုဒ်နဲ့သူပြောပြခဲ့မှုပါတယ်ဇလန်းထဲမှာကတော့ billionaire တယောက်ကစင်းရဲတဲ့အမှုပညာရှင်တယောက်နဲ့ကိုယ်ပိုင်စီးပွားရေးဆောက်လုပ်တော့မယ့်သူတယောက်ကိုလမ်းညွှန်ပြသပေးဖို့ဆုံးဖြတ်လိုက်တဲ့အကြောင်းဖြစ်ပါတယ်။အမှုပညာရှင်ကိုပထမဆုံးသင်ကြားပေးဖို့သူဆုံးဖြတ်ခဲ့တာကတော့မနက်ခင်းကိုအနိုင်ယူခြင်းရဲ့အရေးကြီးပုံပဲဖြစ်ပါတယ်။မနက်ခင်းကိုဘလို့အနိုင်ယူရမှာလဲလို့သင်မေးကောင်းမေးနိုင်ပါတယ်။သူ့ရဲ့ပထမဆုံး concept ကတော့အောင်ပွဲအချိန်ဖြစ်ပါတယ်။အဲ victory hour ဖြစ်ပါတယ်။သင်မနက်9နာရီမှာအဲ့ရထားပြီးအလုပ်ပြီးမြောက်ဖို့ဘာတစ်ခုမှမလုပ်ဘဲနဲ့9နာရီ10နာရီထိအချိန်ဖြုန်းနေမယ်ဆိုရင်တော့ဘာမှပိုကောင်းလာနိုင်မှာမဟုတ်ပါဘူး။ရှမက9နိုင်နဲ့6နိုင်ကြားအချိန်အတွက် 2020 အချိုးအစီအစဉ်တစ်ခုကိုရေးဆွဲပြီးချပြခဲ့ပါတယ်။သင်သာဒီအချိန်အတွင်းမှာဒီအစီအစဉ်ကိုလုပ်နိုင်ခဲ့ရင်ကျန်းတဲ့သင်ရဲ့တစ်နှစ်တာလုံးဟာပိုပြီးလွယ်ကူတဲ့အချိန်ကိုရောက်သွားပါလိမ့်မယ်။ဟုတ်ပါတယ်။သင်ချူတင်ခံမှန်းထားသလိုပါပဲ။2020အချိုးအစားဆိုတာတစ်နာရီကိုအပိုင်း3ပိုင်းခွဲထားတာဖြစ်ပါတယ်။ပထမအဆင့်ဖြစ်တဲ့9နိုင်ကနေ9နိုင်20မိနစ်ထိကတော့လှုပ်ရှားခြင်းဖြစ်ပါတယ်။ကာဒီယိုလေ့ကျင့်ခန်းအနည်းချင်းလုပ်တာပဲဖြစ်ဖြစ်ယောဂဆော့တာဖြစ်ဖြစ်လေးမှလေ့ကျင့်ခန်းဖြစ်ဖြစ်ဒီမိနစ်20အတွင်းမှာလုပ်နိုင်ပါတယ်ဒီလိုလှုပ်ချင်းရဲ့ရည်ရွယ်ချက်ကတော့တင်းရဲ့နှလုံးခုန်နှုန်းကိုတိုးလာစေဖို့နဲ့မနေ့နှုတ်ထားတဲ့အချိန်မှာတင်းခန္ဓာကိုယ်ကကော်တီဇောဟော်မုန်းကိုချက်ချင်းထုတ်လွှတ်ပေးနိုင်အောင်လုပ်ဖြစ်ပါတယ်မနေ့ပိုင်းလေ့ကျင့်ခန်းကိုလှုပ်ဆောင်တာကကျွန်တော်တို့ကိုအကောင်းဆုံးသောသိမြင်မှုအခြေအနေကိုရရှိနေစေပါတယ်ဒုတိယအဆင့်ဖြစ်တဲ့မနေ့9နာရီ20မိနစ်ကနေပြီးတော့9နာရီမိနစ်40အတွင်းအချိန်ကတော့စင်ချင်းသုံးသက်တဲ့အချိန်ဖြစ်ပါတယ်ဒီနေ့တစ်နေ့တောင်မှတင်းပြင်းမြောက်ခြင်းနဲ့ပြင်းပြောင်းအောင်မယ့်အရာတွေကိုချရေးပါ။သို့မဟုတ်တင်းရဲ့စိတ်ထဲမှာရှိနေတဲ့အရာတွေကိုကြားနယ်ရေးပါ။ဒါမှမဟုတ်တရားထိုင်ပါ။ဒီမိနစ်20ကရှင်းရှင်းလင်းလင်းတွေးခြင်း၊အာရုံစိုက်ခြင်းတွေအတွက်အလွန်ကောင်းတဲ့အချိန်ဖြစ်ပါတယ်။နောက်ဆုံးအဆင့်ဖြစ်တဲ့9နာရီ40မိနစ်ကနေ6နာရီအတွင်းကတော့သင်ယူခြင်းပေါ်အာရုံစိုက်ရမယ့် Victory Hour ပဲဖြစ်ပါတယ်။စာအုပ်တအုပ်ဖတ်တာ၊ Podcast နားထောင်တာ၊လက်တလောစိတ်ဝင်စားနေတဲ့အကြောင်းအရာတစ်ခုကိုလေ့လာတာစသည်ဖြင့်လုပ်လို့ရပါတယ်။တဲ့အောင်နောက်ရဲ့အမြင့်ဆုံးစွမ်းဆောင်ရည်ကိုရရှိဖို့အတွက်ဒီအချိန်ကိုအသုံးပြုပါ2020စီးမျက်ကိုကျွန်တော်တို့စားလုပ်တဲ့အခါကျွန်တော်တို့တကယ်ရှောင်ကျင်တဲ့အရာနှစ်ခုရှိပါတယ်မနေ့9နာရီမှာအိပ်ရာထားရတာကအိပ်ချိန်နည်းနည်းပဲရတော့မှာပါတင်းရဲ့ကောင်းကောင်းအိပ်ချိန်6နာရီကနေ10နာရီအတွင်းရရှိဖို့အတွက်တည်ချောင်လောက်ရမှာဖြစ်ပြီးတော့တင်းရဲ့ညနေပိုင်းအလုပ်တွေကိုလည်းပြန်လည်သုံးသပ်ဖို့လိုအပ်ပါတယ်စကားပုံတစ်ခုကပြောသလိုပေါ့ဖျောင်းနိုင်တဲ့တိုင်ကိုနှစ်ဖက်စလုံးကနေမီးထွန်းလို့မရဘူးလေ2020စီးမျက်ကလည်းခက်ခဲပြီးအမြင်ရတဲ့စီးမျက်မဟုတ်ပါဘူး။ဒါအစတင်ခြင်းတစ်ခုပါပဲ။အကယ်၍သင်ကလေ့ကျင့်ခန်းကိုနိုင်ဝဲလုပ်ပြီးတော့စင်ကျင်သုံးသပ်ဖို့ကို10မိနစ်ပဲလုပ်တာကပိုကောင်းအောင်လုပ်နိုင်နေဆိုရင်အဆင်ပြေတယ်လို့အစားထိုးနိုင်ပါတယ်။ဒါမှမဟုတ်လေ့ကျင့်ခန်းမလုပ်ခင်စာအုပ်တအုပ်ဖတ်ဖို့လိုတယ်။သို့မဟုတ်စင်ကျင်သုံးသပ်တာကိုလုပ်ချင်နေဆိုရင်လုပ်လိုက်ပါ။သင်ရဲ့ပုံစံတိုင်းဒီ routine ကိုစိတ်ကြိုက်ပြုလုပ်ပါ။ဒီအချိန်အပိုင်း3ခုကိုပြီးစီအောင်လုပ်ဖို့သာလုပ်ပါတယ်။နောက်ထပ်လေ့လာရမယ့် concept ကတော့အလေးအကျင့်စီးမျက်ဖြစ်ပါတယ်။စာရေးဆရာကအလေးအကျင့်တစ်ခုကိုဖန်တီးဖို့နဲ့ပြုစုပျိုးထောင်ဖို့အတွက် Taj Mahal အဆောက်အဦးကိုအကောင်းဆုံးဥပမာဖြင့်အသုံးပြုခဲ့ပါတယ်။ Taj Mahal ကိုတည်ဆောက်ပြီးစီးဖို့အနည်း20အချိန်ယူခဲ့ရပါတယ်။ဒါပေမဲ့စိတ်တက်ခွန်အားနည်းနည်းနဲ့ညီညွတ်မှုအင်အားများများကြောင့်အဆောက်အဦးကနောက်ဆုံးမှပြီးစီးသွားခဲ့ပါတယ်။တင်းရဲ့အလေးအကျင့်ကလည်းဒုနည်း၎င်းပါပဲ။အဲ့ဒါကိုစတင်ဖို့စိတ်တက်ခွန်အားအနည်းငယ်ပဲလိုအပ်ပြီးတော့သူတို့ဘာသာအလိုလျောက်လှုပ်ဆောင်တဲ့အမှတ်ကိုရောက်အောင်လုပ်ဖို့အတွက်မပြောင်းမလဲတသမတ်တည်းအများကြီးလှုပ်ဆောင်ဖို့လိုအပ်ပါလိမ့်မယ်။သူတို့အလုံးတရားလုံးဆောင်လာနိုင်တဲ့အခါအဲ့ဒါဟာတင့် routine ရဲ့အစိပ်ပိုင်းတစ်ခုဖြစ်လာပြီးတော့
အဲ့ဒါနဲ့ပတ်သက်ပြီးနောက်ထပ်စဉ်းစားစရာမလိုတော့ပါဘူး။ကျွန်တော်တို့လည်းအလေ့အကျင့်တွေနဲ့ပေါင်းဖက်ရင်းနဲ့ဒီလိုဗီဒီယိုပေါင်းများစွာပြုလုပ်နိုင်ခဲ့တာပါ။ဒါကြောင့်ဒီကောင်းမွန်တဲ့အရင်းမြစ်တွေနဲ့အကြောင်းအရာတွေကိုပိုပြီးနည်းနည်းရှိုင်းရှိုင်းလေ့လာလိုက်စားပါလို့ပြောချင်ပါတယ်။ဇာတ်ဆရာရဲ့နောက်ထပ် concept ကတော့ဥတီချက်၄ခုပဲဖြစ်ပါတယ်။အောင်မြင်တဲ့သူတွေကတာမန်လူတွေထက်ပိုပြီးတော့အာရုံစိုက်နေကြတာတွေ့ရပါတယ်။ဒါ့အပြင်အာရုံစိုက်ဖို့လိုအပ်တဲ့နေရာတွေကိုပဲရွေးပြီးတော့အာရုံစိုက်နေပါတယ်။အဲ့ဒီအာရုံစိုက်မှု၄ခုကတော့အောက်ပါတိုင်းဖြစ်ပါတယ်။ပထမဆုံးတစ်ခုကယင်းနီးမတီပေးခြင်းကိုအာရုံစိုက်ခြင်းပါ။ကျွန်တော်တို့တယောက်ချင်းစီတိုင်းမှာလက်ဆောင်အချို့ဟာမွေးကလေးကပါရှိပါတယ်။ကျွန်တော်တို့သာသူတို့ကိုခွင့်ပြုမယ်ဆိုရင်တဘာဝလျောက်ကျွန်တော်တို့စီရောက်လာပါလိမ့်မယ်။သူတို့ဘာသာအလိုလျောက်ပြတ်မလာတတ်တာကြောင့်ပါ။ဒီလက်ဆောင်တွေကကျွန်တော်တို့ကိုတကယ်အောင်မြင်အောင်မကူညီရသေးခင်သူတို့ကိုကျွန်တော်တို့ကတွေးအောင်ရှာပြီးတော့ကျွမ်းကျင်လာအောင်ပြုစုပြောင်းတောင်းပေးရပါမယ်။ဥတီချက်နံပါတ်1ကတော့အာယုံပြပြားစရာတွေကိုဖယ်ရှားခြင်းဖြစ်ပါတယ်။ဆိုရှယ်မီဒီယာကဘာတွေရောက်နေတယ်ဆိုရင်ပို့ပြီးတော့အာယုံပြန့်လင့်ဖို့လွယ်ကူပါတယ်။တင်းရဲ့ smartphone ကိုတိတိကျကျမကင်အတွက်တက်သေးဘူးဆိုရင်အဲ့ဒါကနေတနေ့ကုန် notification အတန်တွေအဆက်မပြတ်ကြားနေရနိုင်ပါတယ်။အာယုံပြန့်လင့်စရာတွေကိုဖယ်ရှားပြီးတော့အရေးကြီးတဲ့အလုပ်နှင်းငယ်ပေါ်မှာပဲအာယုံဆွေးဆိုင်နိုင်ခြင်းကအောင်မြင်ရင်းရဲ့ဒုတိယအချက်အချာပဲဖြစ်ပါတယ်။ဥတီချက်နံပါတ်3ကိုယ်ပိုင်ကျွမ်းကျင်မှုဖြစ်ပါတယ်။တင်းကိုစိတ်နာအောင်မလုပ်ချင်ပါဘူး။ဒါပေမဲ့ဘရောမအတင်ပြီးပြည့်စုံတဲ့သူတယောက်ဖြစ်လာမှာမဟုတ်ပါဘူး။တင်အများအားတိုးတက်အောင်လုပ်နေရမှာဖြစ်ပါတယ်။ရှမားကအတွင်းပိုင်းအင်ပါယာ၄ခုလို့သူနာမည်ပေးထားတဲ့အရာကိုအာရုံစိုက်ဖို့တိုက်တွန်းထားပါတယ်။အဲ့ဒါတွေကတော့ mindset mindset ဆိုတာကတင်းကိုတင်ပြောတဲ့စကားတွေပါပဲ။နံပါတ်1က headset ပါ။ headset ဆိုတာတင်းရဲ့စိတ်ခံစားချက်တွေပါ။နံပါတ်3 headset တင်းရဲ့ရုပ်ပိုင်းဆိုင်ရာကျန်းမာမှုဖြစ်ပါတယ်။နံပါတ်4 soul set ဆိုတာကတင်းကိုတင်လေးလေးနက်နက်စင်ကျင်ခြင်းနဲ့တရားရှိမှတ်ခြင်းဖြစ်ပါတယ်။စရုပ်ထားမြောက်ဥတီချက်ကတော့ day stacking ဖြစ်ပါတယ်။ဒီဥတီချက်က victory hour ပိုင်းခြားမှာဖြစ်ပေါ်ပါတယ်။အကောင်းဆုံးနေ့ရက်တွေဖန်တီးဖို့အာရုံစိုက်ပါ။ပြီးတော့နေ့ရက်တိုင်းကိုမနေ့ရက်ထက်ပိုကောင်းအောင်လုပ်ပါ။အလေးအချင်းနဲ့မပြောင်းမလဲတသမှတ်တည်းလုပ်ကိုင်ခြင်းအပြင်တင့်ကိုအောင်မြင်မှုစီလမ်းပြပေးပါလိမ့်မယ်။ရေတူစိတ်အားတချို့မှုနဲ့မရပါဘူး။နောက်ဆုံး concept ကတော့တသက်တာခံမဲ့ဉာဏ်ပညာအတွက်နည်းလမ်းဆယ်ခုကိုအာရုံစိုက်လှုပ်ဆောင်ခြင်းဖြစ်ပါတယ်။အဲ့ဒါတွေကတော့1ပထမနည်းလမ်းက focus bubble ကြီးကိုဖန်တီးခြင်းဖြစ်ပါတယ်။ဒါကိုလုပ်ဖို့အတွက်နေရာတစ်ခုရှာပါ။ဒုံမဖန်တီးပါ။ဒီ bubble ထဲမှာအလုပ်လုပ်နေရတာကအလုပ်ပြီးမြောက်ခြင်းနဲ့ဖန်တီးနိုင်ခြင်းတွေဖြစ်စေပါတယ်။အနောက်အချက်တွေဒုံမ negative energy တွေမရှိတဲ့နေရာတစ်ခုပေါ့။အလွယ်တကူအာရုံစိုက်နိုင်စေမယ့်နေရာမျိုးဖြစ်ပါတယ်။နံပါတ်1 90 91စီးမြန်နောက်ရက်ပေါင်း90အတွက်နေ့တိုင်းပထမဆုံးမိနစ်90ကိုတင်ဘဝရဲ့အရေးကြီးဆုံးစီမံကိန်းတစ်ခုတည်းအတွက်အချိန်ပေးပါ။အဲ့ဒီအချိန်တော့တွင်တခြားဘာမှမလုပ်ဘာမှမတွေးပါနဲ့။နံပါတ်3 60 10နီးလမ်း။အပေါ်ကပြောခဲ့တဲ့စီမံတိုင်းတနေ့တိုင်းပထမမိနစ်90ကိုတင်းရဲ့ပထမဦးစားပေးစီမံကိန်းတွေအတွက်အသုံးပြုပြီးဆိုရင်ကျန်ရှိတဲ့တင်းရဲ့တနေ့တာကိုမိနစ်60စာအလုပ်လုပ်ပြီးတာ10 minute relaxation လုပ်ဖို့အပိုင်းတွေပိုင်းပြီးတော့ဟုတ်ပါ။နံပါတ်4နေ့စဉ်5ခုနေ့တိုင်းတင်လုပ်နိုင်တဲ့အရာ5ခုကိုပြီးအောင်လုပ်ပါ။စာရွက်ပေါ်မှာချရေးထားပြီးတော့ပြီးစီအောင်လုပ်ပြီးသွားရင်ချက်ချေခတ်ပြလိုက်ပါ။နံပါတ်5ဒုတိယလေ့ကျင့်ခန်း။တင်းရဲ့တနေ့တာအလုပ်ချိန်ပြီးသွားပြီဆိုရင်ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းကိုနာရီဘက်ကနေတနာရီလောက်လုပ်ပေးပါ။အရင်ပြင်းပြင်းထန်ထန်လုပ်ရမှာမလိုပါဘူး။လမ်းကြကြလေးရှောက်တာမျိုးလောက်ဆိုရင်အဆင်ပြေပါတယ်။နံပါတ်6နှိမ့်နေခြင်းနှစ်ကြိမ်တပတ်မှာနှစ်ကြိမ်အနှိမ့်ခန်းသွားဖို့စီစဉ်ပါတင်ကဒါကိုလုပ်ဖို့အဆင်မပြေဘူးဒါမှမဟုတ်လေလုပ်တာမကြိုက်ဘူးဆိုရင်တပတ်မှာ activities နှစ်ခုကိုလုပ်ဖို့အစီအစဉ်ပါအပြင်ထွက်ပြီးတငယ်ချင်းနဲ့ coffee date တာပဲဖြစ်ဖြစ်နေ့လည်စာကောင်းကောင်းထွက်စားတာပဲဖြစ်ဖြစ်လုပ်ပေးတာကောင်းပါတယ်နံပါတ်9ကားရင်းလာရင်အသုံးချပါတင်ကအလုပ်သွားအလုပ်ပြန်ပါကားဒါမှမဟုတ်ယထာစီးနေရတာလားအဲ့ဒီအချိန်တွေမှာပုံမှန် radio ကြော်ညာတွေဆယ်လီတွေအလားပါတက်လာပါပြောတဲ့အစီအစဉ်တွေနားထောင်တာတဲ့ audio book တွေ podcast တွေနားထောင်ပြီးအချိန်ကိုအကျိုးရှိရှိအသုံးပြုပါနံပါတ်10အသင်းအဖွဲ့တစ်ခုကိုစီကူးရင်ပါအထူးတလဲအာရုံစိုက်ဖို့မလိုတဲ့တင်းရဲ့အလုပ်တွေကိုကူညီပေးနိုင်ဖို့အတွက်တင်းအနားမှာရှိနေတဲ့ team တစ်ခုကိုရှာဖွေပါတိဆောက်ပါသို့မဟုတ်ဖန်တီးပါမျက်နှာလွှဲလို့ရတဲ့အလုပ်တွေကိုတာဝန်ခွဲပေးပြီးတော့တင်းကိုယ်တိုင်လုပ်ရမယ့်အရေးကြီးတဲ့ကိစ္စတွေကိုပဲအာရုံစိုက်လှုပ်ဆောင်ပါနံပါတ်9 weekly plan ဆွဲပါတနင်္ဂနွေနေ့မှာအားယူပါအလုပ်လုပ်ရတဲ့အတွက်တစ်ပတ်စာ outline ကိုစီစဉ်ရေးဆွဲထားပါတင်းရဲ့90 91 61စီးမြင်
တပတ်နှစ်ကြိမ်နှိမ့်နေဖို့ဒုတိယကြိမ်လေးကြိမ်ငယ်လုပ်ဖို့အိမ်မှုကိစ္စသွားဆရာလာဆရာကိစ္စအစည်းအဝေးစတာတွေကို weekly plan နဲ့မှာထည့်ရေးပါနံပါတ်10နေ့စဉ်သင်ယူပါနေ့စဉ်အနည်းဆုံးမိနစ်60လောက်သင်ယူခြင်းအတွက်အသုံးပြုပါသင်ယူခြင်းကသင်ရဲ့အုံနောက်ကိုနေ့စဉ်နုပြိုပြီးတော့ထက်မြက်နေဖို့အတွက်အကောင်းဆုံးနည်းလမ်းဖြစ်ပါတယ်အစ်တတစ်ခုခုကိုသင်ယူခြင်းတိုးတက်အောင်လုပ်ခြင်းဖြင့်စင်ခေါ်ကြည့်ပါအခြား morning routine စာအုပ်တွေလိုပဲကျွန်တော်တို့ရဲ့ 5am club စာအုပ်ထဲမှာရရှိမဲ့တော့ချက်ကအဲ့ရကနေသင်ကိုယ်သင်ဆွဲထုတ်ပြီးတော့စွမ်းဆောင်ရည်မြင့်မားတဲ့ mindset တွေပြောင်းလဲဖို့ကောင်းမွန်တဲ့အတွေ့အကြုံနဲ့ morning routine တစ်ခုကို set up လုပ်ဖို့ဖြစ်ပါတယ် victory hour ဟာသင်ရဲ့ကိုယ်ပိုင်အစီအစဉ်တွေကိုစိတ်ကြရေးဆွဲနိုင်မယ့်အကောင်းဆုံးနေရာတစ်ခုဖြစ်ပါတယ်မိတ်ဆွေတို့ရဲ့အကျဉ်းချုပ်ချက်တွေကိုလည်းကွန်မန့်မှာရေးထားပေးပါဦး။ဒီဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိတယ်ဆိုရင် like share subscribe နဲ့အားပေးသွားပါဦး။နောက်ထပ်လည်းဗုဒ္ဓရာရှိစေမယ့်ဗီဒီယိုလေးတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ notification bell လေးကိုလည်းနှိပ်ထားပေးလို့ရပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။